Sup. Paolone, ah. Wow. ฮะเกี่ยวกับอะไรสิฮะเกี่ยวกับอะไรนั่นเนี่ยน้ำเกี่ยวกับอะไรสิฮะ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 เกี่
ကျမအတွက်တမုတ်ဖြစ်လို့မရတဲ့ဟိုဒီပတ်ဆိုင်ကလေးကိုပြန်ပေးရအတွက်ဒီကကိုထွန်းလိုကျေးဇူးတစ်ခုလောက်ပြုပေးရစီချင်း။အမ်နေပါစေမဟုတ်တာမလို့ပါဘူး။ဟိုကျွန်တော်ကခုလိုကိစ္စတွေမတိပဲနဲ့ပြန်ပေးမိရတာလေ။မဟုတ်မိုးမြတ်သူနော်။ဟုတ်ကဲ့။မဟုတ်မိုးမြတ်တဲ့အတွက်ဟိုဒီလောက်အရေးကြီးတဲ့ပစ္စည်းကိုပြန်ပေးခွင့်ရတဲ့အတွက်ဟိုကျွန်တော်ကိုယ့်အကူကိုယူပါတယ်။လောဆိုတာကြိုးပါတယ်။ကြိုးပါတော့ဖိုက်ရတယ်ကွာ။မင်းရဲ့မြတ်တာတရားတွေအမင်းရဲ့ကျေးဇူးတရားတွေကိုတိတက်အောင်မေ့တဲ့အနေနဲ့ပြန်မထားချင်းမကြတာပေါ့ကျွန်တော်တို့မွေးနေ့ဆိုတာရှေးမပိုင်းနေ့တနေ့ပဲအတိတ်ပဲဘုံမရှိတာဘာဖြစ်လို့လဲဆိုတော့အမေကကျွန်တော်မွေးပဲမွေးပေးခဲ့တာဘာမြတ်တာမှမပေးခဲ့သလိုဘာကျေးဇူးတရားမှလည်းမရှိအမားရွေးမရှိအောင်လုပ်ရဘလို့လှုပ်ရှားမလဲဆိုတော့မြို့ကသိစိတ်ပြောပြ။ဟေးကျွန်တော်တော့အကြောင်းတက်ခဲ့ရမယ်ဆိုတော့ခုရှင်မတဲ့မှာကတည်းကမလဲ။ဘင်းတက်ကဆလင်းနေဆိုတော့ဒါနဲ့တန်းမှမအောင်ရင်တော့ရှင်းတန်းကိုတော့တော့ဘူး။အပွဲတင်တဲ့တိုင်ကျွန်တော်လှုပ်ခဲ့တယ်။အပွဲပြားတိုင်လည်းကျွန်တော်ရှောင်းခဲ့တယ်တကယ်လို့များကြောက်လို့လားကျမစကျွန်တော်ဘာမှစမသိမှနေတော့ကျွန်တော်ရဲ့ဘဝကိုကျွန်တော်ချောင်းကျွန်တော်ရဲ့တက်ကိုကျွန်တော်ရှာ